ဒီကိစ္စရောဒီကလာဘုရားကြတဲ့နိုင်ငံသားတွေဆိုငိုကြရည်ကြချက်ချင်းဘာသာပြောင်းဖို့တောင်းဆိုကြတယ်။အဝဆရာကောင်းတယ်။ဒါဒီဘုရားသုံးရတဲ့စုပေါ့ကြားပြပေါ့နော်။ဒါပြောလို့လေဘုရားတွေကြောင့်အများကြီးပါဆရာတော်ကဒါဒီဘုရားရဲ့ပုံတော်တွေအားလုံးကြီးညိုရအောင်ဆိုပြီးဆရာတော်ကနေပြီးတော့နောက်ကနေခုလိုရှင်းလင်းပြတာပါ။ကိုယ်မယ်ဆုံးမယ်ပြည့်စုံမယ်လို့တော့မရှိနိုင်ဘူး။ ဘုရားရဲ့ဂုဏ်တော်ပုံတော်နဲ့အလုံးကြီးကြီးရဲ့အကောင်းနဲ့ဟန်ပါနေတကူတော်တွေကဘလို့မှကုန်မို့ရအကြောင်းရှိဘူး။ဆရာတော်လည်းကိုယ်အောင်ပြောပြနေတယ်ဆွမ်းမရှိဘူး။အဲ့တော့ဆရာတော်အကြံပေးပါပါလေ။နိုင်ငံသားတွေဆိုဒီဘုရားကိုပူပြီလို့ဆိုရင်16ရက်နေ့ကဆရာတော်ကိုရေးသက်ချလူသားဘွယ်ကျင်းပပြီးတဲ့အခါမှာဒီစကိုင်းနဲ့တော့မိဇီယာတွေကလွှဲဟန်ပြီးပါတယ်။ဆရာတော်လည်းသတိတော်မထားဘူး။ကိုယ
ဘာဖြစ်လို့မူဆလင်မှာဗျာတဲ့မူဆလင်ဆိုတာလက်ချီရှိခူးတာမရှိပါဘူးတဲ့အင်းဘာလို့လဲအဲ့ဆိုလဲရှိမခူးနဲ့ဆိုတပည့်တို့ညာက TV မှာကြည့်လိုက်ရတာတညာလုံးအိပ်မပြောဘူးတဲ့ရှိမခူးပဲမနေနိုင်လို့ဒီကနေ့မိုးလင်းလာရှိခူးတာကဲကြည့်အစရတော့လဲအေးလေခူးရင်လည်းခူးပဲဆိုပြီးတော့ခူးပေါ့ဓမ္မတာမဖြစ်ပါဘူးဒါလွတ်လပ်စွာပဲလေဆရာတော်ကိုနိုင်ငံကလွတ်လပ်စွာဆိုတော့ဒီလိုကိုကြုံရတယ်ဒါအောဆရာကောင်းတယ်အီတလီပြင်သစ်ပေါ့လေနောက်ဆွီဒင်နိုင်ငံသားတွေဆရာတော်ဒီလာပူကြတယ်သူဘုရားတွေဘူးပြီးတော့မျက်ရည်တွေကြာပြီးတော့တခါတည်းကိုဘာပြမန်းကိုမသိအောင်ခံစားကြတယ်ပြီးတော့ဘာပြောလဲဆိုတော့သူကဘာမှမကူးကွယ်ဘူးဘာဘာသာမကိုတို့မကူးကွယ်ဘူးလေအလုရှုပ်ဘူးလို့လေကူးကွယ်ဘူးလေဘာဘာသာမအဲ့တော့ငါတို့ဒီဘုရားရဲ့ပုံတော်တွေကြည့်ပြီးတော့တို့မျက်ရည်တွေကျပြီးတော့ရင်ထဲတုံတော့ပြီးဘာဖြစ်မှမသိဘူးလေအဲ့တော့ငါဒီဘာသာကိုငါလုပ်ပြီးပါဟောဒီအဲ့ဒီမှာအပြောင်းအလဲတစ်ခုဆရာတော်တို့ကတင်အားတော့မှပြောလို့မရနဲ့အဲ့တော့ဘုရားဘာသာလုပ်မယ်ငါတို့လုပ်ပြီးပါဆိုတော့ဒီနာယူဘက်အတွင်းကိုယ်ကလည်းသူကလည်းပြန်ကြခရီးစဉ်နေရှိတာကဲဘုရားဘာသာဆိုတာတခြားမဟုတ်ပါဘူးတခြားမဟုတ်ပါဘူးဘုရားဘာသာဆိုတာဗုဒ္ဓံတရဏံကိစ္ဆာမိဆိုတာတရဏဂုံအစဘုရားကိုယ်ကိုစိတ်ကပ်ပြီလို့ဆိုရင်ဗုဒ္ဓဘာသာစဖြစ်ပါပြီ။ဘုရားရဲ့ကျင့်စဉ်ဖြစ်တဲ့၅ပါးသီလတွေကိုစောင့်တင်းကြရမယ်။မဂ်ကင်၈ပါးအကျင့်တွေကိုကျင့်ကြရမယ်။ဒီကျင့်တွေကိုကျင့်ကြရမယ်။စွမ်းနိုင်တော့၈ပါးသီလ၉ပါးသီလ။အဲ့လိုကျင့်ပြီးတော့မှအဆုံးဟာဘုရားရဲ့လူရင်းပန်းတိုင်ဖြစ်တဲ့ဥနာတိကင်းတဲ့မညံပုညာသူတော်ကောင်းတရားတွေကိုရပြီလို့ဆိုရင်ဘုရားရဲ့လမ်းစဉ်ဆုံးပါပြီ။ဒါကိုတရဏဂုံအစဆရာတို့ရဲ့ပရမ္ပရာအာစီယဆရာတို့ကြီးတွေပူဇော်ကြတာဒါလေးတွေရွတ်ပတ်သင်ကြားခဲ့ရတယ်ကိုအလုံးသားတောင်းကြည့်တရဏဂုံအစအရဟတဘုရားဗုဒ္ဓလမ်းစဉ်ဆုံးဗုဒ္ဓလမ်းစဉ်ရှောက်နေလေလူတွေအမြတ်ဆုံးဆိုတော့ဒီလိုဆုံးမခဲ့ပါနဲ့ဒါလည်းဒါကိုကြီးရဲ့တရဏဂုံကိုစပြီးတော့ဆောက်တည်သောအားဖြင့်သူသည်ဗုဒ္ဓဘာသာဖြစ်ပြီယောမန်ကြီးလည်းလို့ရှိရင်ဘုရားပွင့်တော်မူတဲ့တရား၃လောက်ကတဗုဒ္ဓဗာလိကဗမာပြည်သားတွေကိုဘုရားထံပေါ်မှာဥတိုင်းပြီးတော့ဗုဒ္ဓံတရဏံကိစ္ဆာမိဆိုပြီးတော့တရဏဂုံစောက်တည်ခဲ့ကြသလိုပါပဲဒီကိစ္စနိုင်ငံကြားရတဲ့ဆရာတော်သားကိုတင်ပေးရပါတယ်တင်ပေးပြီးတော့ကိုယ်ကိုယ်စည်းကမ်းပြီးတော့ဗာပြောလဲဆိုတော့ငါဗုဒ္ဓဘာသာလုပ်မယ်ဘယ်တော့ကမှငါမဖြတ်တော့ဆိုပြီးတော့ဘုသူဒီဘုရားတွေကိုတွေးပြီးတော့သူ့ရင်ထဲဖြစ်တော့ပြောင်းလဲသွားတာပါဆရာတော်တို့ဘာမှတော့မသိလိုက်ဘူးဒါကိုသူတို့ဘက်ကနေငိုကြရည်ကြနဲ့မျက်ရည်တွေကြာပြီးတော့ပီတိတွေဖြည့်ပြီးတော့တကူလုံးတုံ့နှုတ်လို့ကဆရာတော်မှအခန်းထဲသူလို့သင်ကြားဖို့အပိုင်းကြီးလုပ်ပေးကြတယ်ဒါဘုရားရဲ့ဆွမ်းအားပါပဲဆရာတို့ဆွမ်းမှုပေါ့ဘုရားကိုယ်တော်မြတ်ရဲ့ရှင်းကြလွန်းလို့တဲ့တတော်ထင်ရှားဘုရားရဲ့ဆွမ်းအားထိုကဲ့သို့မဇ္ဈာခုမနုဆိုတဲ့ဇပ္ပမိယလည်းဘုရားကိုထိုကဲ့သို့ခံစားပြီးတော့ဒါဘာသာတစ်ခုပြောင်းလဲမှုဖြစ်ခဲ့ပါလေ။ပြောင်းလဲပြီးတော့အလွန်ရှင်းကြတော်မူတဲ့ဘုရားတွေကိုစတင်ပြီးတော့ခုနဆရာတို့ပြောလို့ငွေကြီးတွေကလည်းပြည့်စုံလာပြီ။လောကီအကျိုးတွေကိုသူကိုယ်တိုင်တိုက်ရိုက်ခံစားတဲ့မဇ္ဈာခုမနုဆိုတော့သူသည်ဘယ်တော့ခါမှဘုရားကိုမေ့ပြောက်မေ့ဖြောက်လို့မရတော့ဒီအထိသူဖြစ်နေပါဘူးအာကိုရာဘုရားဖြစ်ပြီတကယ့်ရဲ့ကိုယ်ခွေရာသည်ဘုရားပါဘုရားမြတ်စွာဘုရားဖြစ်ပြီ
Nagu aneye gin on lobby the lapiagurum yabe, jama on lobby the lapiagurum yabe, see what do on lobby the lapiagurum yabe, she know that. Japan, so that Lumius would have pure the gambrum of you. Let me you met Japanima together Kanajale, Tabule Alumoli. Dear Panabima Alum Najuni Jane Drogondi, let me Siado Dio, Dila Shinio Drogondi Alumbo. ငါငါနေငါသာပြည်သူကြီးပါလာရောက်ဖူးမျိုးပြီးတော့ဖူးမျိုးကြီးဈေးချင်းနဲ့လေးလာကြည့်ဈေးချင်းနဲ့အာယုံယူဈေးချင်းနဲ့ထုတ်ခဲ့တော့ကျိုးတခုကျိုးတွေခန်းစားရပုံတွေကိုလည်းခန်းစားစေချင်ပါတယ်ဒါရောက်လည်းဖူးမျိုးကိုလည်းအလုံးဖူးမှလည်းပြည်အဲ့လိုကိုယ်ရင်ခန်းစားတဲ့မစ္စကူမာနိုကြီးဟာသူ့ရင်ထဲမှာအသေးဆွဲလောက်အောင်ဘုရားကိုကိုယ်ွယ်စီကတ်တယ်ဆရာတော်တို့လုံခဲ့တဲ့အနှစ် 40 เสียรอดิปูติไล่นะพระยาผู้อลนวาทนาปาดอหมู่จักเนี่ยตรุรกองนี่สุปูติจักเลยอลนคักแค่เลยติโลชี้จักเนี่ยพระยาจีดิผู้เหมี่ยวจีญูผู้ไม่เหลือดุชาปุ่ยสุซ้องสว่าเลยบลุมาไม่ผิดไหนเสียรอดโกเลยชี้จักเนี่ยพระยาดิผู้เหมี่ยวผู้ชาปุ่ยไม่อยากตาธนาโดมาชี้อ๋องพระยาดิสุดอหมู่เลย ဘုရားမျိုးသာသနာလင်္ကာရဆရာတော်ကြီးဆိုတာရှိတယ်။နည်းနည်းပဲ။ဒီလိုနည်းနည်းလေးကိုပဲပမာဏေငါမှာအုံးပြီးတော့ဖူးမျိုးကြီးညိုကြတဲ့ခင်ဗျ။ကဲမစ္စတာဖူးမန်တို့ဂျပန်ကခရစ်ယာန်ဗုဒ္ဓဘာသာပြောင်းပြီးတော့ဒီလိုရှင်းကြတဲ့ဘုရားရအောင်စုဆောင်းနိုင်တာသူရဲ့စွမ်းအားယုံကြည်မှုပြင်းထန်တယ်။ဘုရားကိုယုံကြည်မှုပြင်းထန်တယ်ပြတ်လို့ပြည့်စုံရှင်းမှု ဘုရားကိုရောင်ကြဖို့လည်းမရှိဘူးသူကိုယ်တိုင်ဘုရားကိုချစ်မြတ်လို့ပြီးတော့ကိုယ်ွယ်စီကတ်နေတဲ့ပုဂ္ဂိုလ်အဲ့တော့ဘုရားကိုဒီလိုဘုရားမျိုးတွေကိုပြပခိုးရမှာထွက်အောင်တရားပြမှာတွေကဝိုင်းဝန်းကူညီဆောင်ရှောက်တယ်လို့ဆရာတော်တို့ကအားလုံးသုံးသပ်မိဘုရားကိစ္စဖြစ်နေတော့အဲ့တော့သူရဲ့အိမ်ထဲမှာ 300 ဆိုအဖြစ်စုံစုံညီညီပေါ့အဲ့တော့ဘုရားတွေကိုကြည်လိုက်တော့ဆရာတို့ဒီကနေ့ခင်မှာဆက်ရှိရနေမှာ23ချအမြတ်ပြောပြပါပြီဘုရားရဲ့ပုံတော်ကြည်လိုက်ရင်ထိုင်တော်မူလို့ဆိုတဲ့ပုံတော်အပြင်လက်တော်တမျိုးတင်ကိုပဲထိုင်တော်မူမှာပုံစံအမျိုးမျိုးနဲ့ဟာမျိုးမျိုးနဲ့မုဒ္ဒရာတွေတွေ့ကြပါမှာလည်းကလည်းမှာမရှိသလောက်ဆရာတို့မှာပြည်ထဲမှာဆိုရင်ဆရာတို့ကြည့်တော့ကြဲမရောဘုရားကြီးဟာအပ
ချောင်းနဲ့ချောင်းကိုဘုရားကိုရောမြတ်အောက်မှာတရင်တော့ပြီးတော့လက်ဟန်ကလန်သားတဲ့လက်တော်တွေလက်တော်မောက်ထားတဲ့ဟန်တွေလက်တစ်ချောင်းကန်တော်မူတဲ့ဟန်တော်တွေတစ္ဆာပြုနေတဲ့ဟန်တော်တွေမြတ်တာပြုနေတဲ့ဟန်တော်တွေဆိုပြီးတော့အမျိုးမျိုးတွေ့ကြတာဒါခြေချပြီးတော့ထိုင်တော်မူတယ်မလင်ခွေပြီးတော့ဘောဓိပလင်မဟာပလင်ပေါ့လေဒီလိုဘောဓိပလင်နဲ့ထိုင်တော်မူတဲ့ပလင်တွေမှာလည်းလက်ဟန်အမျိုးမျို
ဖျားရဲ့ရတ်တော်မူဆိုတဲ့ဖျားဒီမှာဆိုကြည့်လို့ရှိရင်ဟမ်အမျိုးမျိုးနဲ့လာလာပါကိုပြီးတော်မူတဲ့ဟမ်ရံကိုလည်းကာတော်မူတဲ့ဟမ်ဒါကိုအဘယမုဒ္ဒရာနဲ့ဝန္ဒရာမုဒ္ဒရာဆိုပြီးတော့ဒီကနေ့မှာအလုံးနဲ့သိကြပါလားဒီပုံတော်လေးဆိုရင်အဲ့ဒီလူအပြင်ဖျားရဲ့ဖျားဒိတ်ပြီးတော်မူတဲ့ပုံတော်ဒီလက်ချမိတဲ့ပုံတော်ဒီ မဘာဒီမြေကြီးကိုလက်ညှိုးနဲ့ထိုးပြီးတစ္ဆာပြုနေတဲ့ပုံတော်တွေဆိုပြီးတော့ဟမ်အမျိုးမျိုးနဲ့ပုံတော်တွေကိုပါလာတယ်ကိုအလုံးတို့နေကြပါဘူးကြီးညိုလို့နောက်တစ်မျိုးကဖျားပါရီပါလာတော့ဆိုတော့လျှောင်းတော်မူလျှောင်းတော်မူမှာလည်းတကယ်ကိုဖျားကိုတော်မြတ်ရှင်သာလျှောင်းဘုံနေတဲ့ဘံဖြစ်ဟမ်ဖြစ်နေတဲ့ပုံတော်တွေတကယ်ကိုဖျားကိုတော်မြတ် လျောင်းတော်မူပုံလေးမျိုးထဲမှာပရိနိဗ္ဗာန်စံတော့မူတဲ့ပုံတစ်မျိုးစီသာလေ
ပါလာပြန်တဲ့ပုံတော်တွေကိုအကုန်ပြည့်ပြည့်စုံစုံဒီမစ္စတာကုမာတို့ကစူးစောင်းပြီးတော့ဥဇော၌ကိုရပါတယ်အလုံးပေါ့ဒီထူးထူးခြားခြားခကြည့်တော့ဘယင်းမြတ်ဒီပူဇော်တဲ့ပုံတွေမင်းမိဖုရားပူဇော်တဲ့ပုံတွေဆရာတော်ကြီးတွေပူဇော်တဲ့ပုံတွေပါလာခဲ့တယ်နောက်တစ်မျိုးဘုရားရဲ့ပုံတော်ဟာနေဆိုဆရာတော်တို့ပြောလို့တော့ပြီးကိုအကြောင်းမှရှိတော့တော်တော်များတယ် ဒီထဲမှာထူးခြားစွာပြန်ဘုရားကိုယ်တော်များကိုတွဲပြီးစောင့်ရှောက်တယ်ဘလူနဂါမင်းအချို့ဆိုတာပါလာတယ်အအောင်စရာတိတ်ကောင်းတယ်တောင်မြင်တဲ့ပုဂ္ဂိုလ်ရဲ့ရင်ထဲမှာဘလူမတ်ကိုမနေနိုင်လောက်အောင်ဆွဲဆောင်လို့ဖြစ်တယ်ဘလူနဂါမင်းနဂရုံဘုရားဆိုတာထူးခြားစွာပါလာတယ်ဒါကြောင့်လည်းဂျပန်ကြီးကတော့ဆရာတော်တို့အလွန်အချို့ပေးကောင်းတယ် ยีลังกงนั้นสิบัวยีดิอองยินเลยสุราดิแล้วตะคันตะนาเปาะปะมาแล้วนกยงสุรุษิญแล้วตะกาปูกองเนี่ยปုံတော်ดินกา ဒီကလေးဆိုဆယ်လကျော်ပြီးတော့ဆက်တလတဲ့ကိုရောက်လာတယ်။၃၁၀ကျော်ဘုရားကုရမေကိုတေချာကြည့်ပြီးဖူးတာ။ဆရာတော်တော်မှာဆက်တဆူလောက်ပဲရှိသေးတယ်။ဟန်ရဲ့ပန်ရဲ့ပုံတော်နဲ့ဆရာတော်တနေ့တခါအာယုံပြူပြီးတော့ဖူးတာ။ဖူးလို့မပြီးဆရာတော်တော်ဆက်တဆူဆက်နှက်ဆူဖြစ်မယ်ဒီလောက်ခံမှရှိပါတယ်။အဲ့တော့အလုံးတော်ဘုရားမှုကြတဲ့တဏ္ဍာရီကလုံးပေါ့လေ။အင်းဓမ္မမိတ်ဆွေသူတော်
ဒီတော့ဘုရားတွေကိုယုတ်သိပြီးတော့ကိုယ်ွယ်စီကကြတဲ့ပုဂ္ဂိုလ်တွေကြတော့ဗုဒ္ဓတာပူဇံမဟာဒေဇဝန်တော်တဲ့ဘုရားရဲ့အဆုံးမှာကဘုရားကိုယ်တော်မြတ်ကိုဘုမျိုးကြီးညိုကြတဲ့သူတော်ကောင်းတွေဒီတဲ့မဟာဒေဇဆိုတဲ့တကူတွေကိုခံစားကြအောင်ဒေဇဆိုတာလောကီပိုင်းဆရာတွေဒေဇတွေအကျိုးပေးတယ်လို့ လောကုတ္တရာဘိုင်းဆရာဖြစ်တဲ့သောတာပန်ဖြစ်ခြင်းဆိုတဲ့တကူတဂါရာကံဖြစ်ခြင်းဆိုတဲ့အတူတကူအနာကံဖြစ်ခြင်းဆိုတဲ့တကူယဟနာဖြစ်ပြီလို့ဆိုတဲ့တကူတေဇပါဝါတွေကိုလည်းအကျိုးပေးစီတာနှစ်မျိုးကိုအလုံးစားလေကြအောင်။ဘောင်းကျိုးတွေစိုးကျိုးရှိတယ်ရှိတယ်ဒါဆရာတော်တို့လက်တွေ့လေးတွေဖရာကိုတော်တော်များများပေါ့ခုတော့ ကိုယ်တိုင်ကိုယ်ကြကြည်ကြရတယ်မြင်ကြရတယ်ဖရာတွေကိုခိုးပြီးတော့ပူဇော်ကြတဲ့ပုဂ္ဂိုလ်တွေပေါ့ဗမာနိုင်ငံထဲမှာလည်းအကျိုးမြတ်တွေနဲ့ခံစားကြတွေ့ကြတယ်ဒါကိုဆရာတို့လက်တွေ့ဘာသာတွေ့လို့ဆိုတော့နာမည်ပြောလို့တော့မကောင်းဘူးရှေးခေတ်ကဖရာကိုနိုင်ငံသားတွေကအလွန်လိုချင်ကြတယ်သူတို့ကပူဇော်ဖို့မဟုတ်ဘူး ရှိဟောင်းပစ္စည်းတစ်ခုအနေထားနဲ့ပြပွဲတစ်ခုအနေထားဖြင့်လိုချင်ကြတယ်။မာပြည်ကြီးရဲ့ရှိဟောင်းတွေကိုဒေါ်လာတန်းပေါင်းများစွာပေးပြီးတော့ဝယ်ကြတယ်။ဒါတွေကိုအလုံးစုံကြကြပါပါ။ဆရာတို့ပြင်ပြလဲချောင်းပါလား။အဲ့တော့ကောင်းကျိုးဘက်ကိုအများဆုံးစိတ်သက်ပန်းဆိုင်ရအောင်ဆရာတို့ရည်ရွယ်ပါတယ်။ဒါကိုပြီးပြီးစားတော့ပြီးကြပါ။အဲ့လိုဘုရားတွေကိုခိုးပြီးတော့စီးပွားတွေဖြစ်ကြတဲ့ပုံကိ
ตาเนี่ยดิจะเสร็จได้บ่เสียรอเปียเนี่ยพระผู้ใหญ่บ่พระฤาษีสุดาตะโกจิได้พระฤาษีสุดามโหมหามะลุอยากกูโกเวสิกาจาได้ย่องฉะมโหดาลุลุชิงสู้ๆดิไปเด้ดาก็เลยเสียรอเปียมาปูโซยอโจดิเนี่ยแหละตะกาเดียวก็ชอบตะบี้ก็เล็ดด้วยพระตะบี้ก็อมโยเด้เนี่ยบ้องเมียสว่าละไนงานจ้างก็นี่ชี้ห้องพระผู้ ဘာမပြည့်ရဲ့ရှိအောင်ဘုရားကိုတမောင်များစွာပေးပြီးတော့ဝယ်မယ်ဆိုပြီးတော့ဒီစကားနဲ့ဂရိစာကျုံနဲ့ချိတ်ခါကြတာဘုရားကလည်းတွေ့ပြီလက်ကလည်းတွေ့တော့ဘာပြည့်ရဲ့နိုင်ငံတော်ကလည်းဒါတွေကိုစနစ်တကျနဲ့ထိန်းသိမ်းစောင့်ရှောက်ထားတော့ခိုးပြီးတော့ယူခွင့်မရှိဘူးဒါနဲ့ဘုရားနိုင်ငံသားတွေကလည်းပြောတယ် ကောင်းရရင်ကောင်းလက်ရရင်လက်ယူမယ်သူစည်းနဲ့သူဆိုတော့တမိုးကြီးတဲ့ချီအောင်ဘုရားက
kong piat biru juga le. Dah dulu show dah, siapa siapa punya mah, dulu mula. Nengah ya cama, cibuat do de biru, kau nengah mah beri jalan, tak jeda de. Nenek lau biru kahcah do de, adi tak jiga biru jalan, mida sedu kong kong piat. Adilu no, aku tu kau juri kala biru lo. Pajau, bima bima le, suju le kala, amya jisih le sura, anu di caya me, tuh bau caya. Lu jima le kerukan ni ama, malu pulo, malu muda ya kemarin, malu tu mau. Pajau boda da buza mahadeza, untuk pajau guru amya guru caya le solusi ye, lobi juri, buza de, buku dah, mana buza me le, kaya ganda buza me, udang buza me, wajib ganda buza me, cepat terazelo. Eri lupa yang banyak guru banyak guru kaya kan, buzo wajib kan, buzo menolak, buzo jangan dia dulu kau ni jangan lo, logi dah guru, logo dah kan, logo dah ada guru sudah, tiza dia, pisau mana, nanti kini alam jangan jadi, sama macam dulu kau ni, pura dah buzo mah tiza, guru banyak guru banyak guru pun yo jaya sih aduh, logi ajuh dah guru dia, tu masih. Logi ajar guru itu biar tuh logi je ajar dia ni logo dalam beku kukan ni ni, barang biasa ada di depan biar doa bansurah ajar guru dia, agama bansurah ajar guru dia, naga bansurah ajar guru dia, kau si kau ngah jadi kanzan sanzan ni do, ada nabi tu logang piah puja le tu logang depan bazi lo sanda biusen, siapa yang piah dama jenjo piah dari imade asunda. Jigong baga asung ta padri ta du ta du ta du. Aum bori, aum na da du du me tu no me, aum ingla aum su tauna aum mauhi lu asin, aum ze ya du me kyu awa chopna aum masin, aum na zai kane we aum aturu akamu. Oh, no.